ကျွန်တော်ရဲ့မိတ်ဆွေများပြည်မီပြည်သက်များခုနှစ်နှစ်တောင်မီများအားလို့မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ကျွန်တော်တို့ဘေးဆရာကေဇော်ဟိမာခင်ဗျ။ဟိုပြည်ရနေရကျွန်တော်ရဲ့ဒီတန်းပေါ့တန်းစာအုပ်ဒီပေါ်လေတန်းမှုစာအုပ်လေးကိုကျွန်တော်ပြန်ပြီးတော့လှန်ကြည့်မိတယ်ပြန်ပြီးတော့လေ့လာကြည့်မိတဲ့အခါကျတော့ဘာတော့တွေ့လို့ဆိုတော့ကျွန်တော်တော်တော်များများကိုခုနေသားသမီးဒီအားလုံးအတွက်ကိုပေါ့နော်ဖော်ပြပေးခဲ့ပြီးပြီဗျ။အဲဒီတန်းမှုတော့တန်းမှာကျွန်တော်တို့လုပ်ခဲ့တဲ့နှစ်ပေါင်းများစွာကတန်းပတ်စင်လေးတွေမှာအပတ်စင်ပေါင်းများစွာတက်ခဲ့တဲ့ဒီပညာဉာဏ်လေးတွေပေါ့နော်အဲ့တော့ကျမရေးအတွက်နော်လူမှုရေးရောစီးပွားရေးရောနော်အရှိရေးအိမ်တော်ရေးပေါ့လက်ပွင့်ဖို့တွေအကုန်တော်တော်များများကိုကျွန်တော်တင်ခဲ့ပြီးပြီ။အဲ့တော့ဒီစာဝင်ပြီးတော့လေ့လာပါနော်ကျွန်တော်တင်ခဲ့ဘူးတဲ့ကြရားတွေကလက်တလောကိစ္စတည်ငါအတွက်တင်မဝင်တဲ့ဘဝတစ်ဆောက်လုံးလို့လို့မှာအမြဲသုံးနိုင်တဲ့ကြရားပညာဉာဏ်တွေဖြစ်ပါတယ်ခင်ဗျာနော်။အဲ့တော့တင်ကောင်းတွေလည်းကြားရပါတယ်။အတချို့ဆိုကျွန်တော်စီမှာပေးတဲ့နောက်မမေးဘူး။လှမ်းပြီးတော့အကြောင်းကြားတယ်အစရာအဆင်ပြေလို့ပါဆိုပြီးတော့နော်ကိုတော့မသိဘူးနော်ဆရာရေရလေးလှုပ်လိုက်တာအဆင်ပြေသွားလို့ဆရာကိုလှမ်းကြော်ပါဆိုဖုန်းလေးဆက်တော့ဟုတ်ခဲ့ပါခင်ဗျာဟုတ်ခဲ့ပါဆိုစုပေးတာပေါ့နော်ကျွန်တော်လည်းအဲ့တော့ဒါကဘူးတွတ်ပြပြတာပါတကယ်ကိုပြည့်ပြည့်စုံစုံရှိနေပါပြီအဲ့တော့အခုဒါဘယ်တော့မှဟိုပြောမကုန်တဲ့အကြောင်းညာပေါ့နော်အဲ့တော့တိထားတဲ့နဲ့တဲ့နမိတ်များအကြောင်းပေါ့ဒါလေးကိုဆက်ပြောခြင်းနေတယ်ဗျအဲ့တော့ကျွန်တော်တို့ဒီစကူဒီပါလက်ရတောင်ကျွန်းပေါ့နော်ကိုတန်းပြီကပို့ပြီးတော့နမိတ်တွေအရေးကြီးတယ်နော်အသည်များတွေလည်းတော့မတူဘူးပေါ့ဗျာနမိတ်ကောင်းတွေကရှေ့ပြေးနမိတ်တွေရှိတယ်နမိတ်ကောင်းကိုဆောင်နိုင်ဖို့လည်းလိုတယ်အဲ့တော့အကောင်းဆုံးပထမဦးဆုံးအနေနဲ့အဖွင့်အကြံဉာဏ်လေးပေးချင်တာတော့ကောင်းသောစိတ်ကူးနဲ့နော်ကောင်းသောအတွေ့အကြုံတွေ့ပြီးတော့ကောင်းသောစကားကိုပြောဆိုတာကောင်းစွာနော်ကောင်းသောအလုပ်ကိုကောင်းစွာလုပ်နိုင်ကြပါစေနော်အဲ့တော့ဒီစိုးရိမ်စိတ်နဲ့နော်အဆိုးအပြက်အတွေးတွေဟာသူကအဆိုးဖြစ်စဉ်တွေဘက်ကိုပို့ပြီးတော့အားသာစေတယ်ဗျနော်အဲ့တော့အဆိုးအပြက်အတွေးတွေနော်အဆိုးအပြက်သဘောဆောင်တဲ့စကားတွေအတွေးတွေအပြုတ်မှုတွေဒါတွေကလုံးဝမရှိအောင်ရှင်းထုတ်ထားနိုင်ပိုကောင်းတယ်ဗျဒီလိုလေးပဲကျွန်တော်အကျဉ်းချုပ်ပေးရှင်ပါတယ်နော်အဲ့တော့အခုကဗာလေးတွေပြောပြခြင်းတော့ဆိုတော့အိမ်မှာပေါ့နော်အိမ်မှာဆိုင်မှာနော်ကိုယ့်ရဲ့ဧကန်နေရာမှာအနိစ္စသဘောဆန်တဲ့ပုံတွေနော်မရှိမဆွဲရဘူးအဲ့ဒါဆိုရင်နမိတ်မကောင်းဘူးအဲ့တော့ပေါ်ကြွယ်ဝခြင်းကိုဖြစ်စေတဲ့ဆိုင်လန်းဆိုပြေစေတဲ့နော်ကြည့်လိုက်တာနဲ့ပြုံးပျော်စေတဲ့နမိတ်ကောင်းဆောင်တဲ့ပုံတွေပစီကားတွေနော်ဒါတွေကိုကိုယ့်ရဲ့အိမ်ကြီးဆိုင်ကြီးမှာဒါရှိတ်ဆွဲကပ်ပြီးဆောင်ထားပါနောက်တစ်ခုကိုယ့်ရဲ့ခန္ဓာကိုယ်မှာဆိုရင်လည်းဝိတ်ထည်သုံးဆောင်ပေါ့ဗျာအဓိကတော့နော်အောက်ထုတ်ရှိမယ်အင်ကြီးရှိမယ်အနိဋ္ဌာယုံသဘောပါတဲ့ပုံတွေပါတဲ့အဝိတ်ထည်တွေကမစင်မြန်းအပ်ဘူးဗျအဲ့ကျွန်တော်တို့ငငယ်ကဆိုကျွန်တော်တို့ကလည်းလုတ်ခဲ့ဘူးတာပေါ့ယူကောင်းနေတယ်လေယူကောင်းနေတဲ့အင်ဂျီအရန်ကြိုက်ခဲ့တာတကယ်တော့အရန်မှားတယ်နော်အဲ့ဒါကြီးကနမိတ်စုကိုသူကစောင်းစီတယ်အဲ့ဒါမွေးရဘူးအဲ့တော့ဒီအော်တိုဒီဘိုင်းမှာဆိုတော့ logo တစ်စိတ်တွေပေါ့နော်ပြောမဆိုရင်နည်းနည်းအဲ့လိုအနိဋ္ဌသဘောဆန်တဲ့ညဉ့်ဉန်းတဲ့အဲ့လိုပုံတွေပါတယ်ပါတာတွေဆိုရင်မဆောင်ရဘူးမွေးရဘူးအင်ဂျီမှာဖနှက်ပုံပါနေမယ်နော်ဖနှက်ဆိုတာအောက်မှနေတာသူ့ရဲ့သဘောတရားကအောက်မှနေတာအင်ဂျီကကိုယ့်ရဲ့ခန္ဓာကိုယ်အပေါ်မှာနေတာအဲဒါဆိုမှားနေပြီဒါကကျွန်တော်ကလွယ်လွယ်ပါတိတဲ့ပို့ပြီးတော့ကိုယ်ကဆက်ဆက်ပြီးတော့စဉ်းစားနိုင်ကြပါစီနောက်တစ်ခုဆိုင်မှာအိမ်မှာမှန်ပေါ့နော်ကြည့်မှန်လေးတွေကအကြောင်းလေးမှုံနေမယ်အကွက်အကြောင်းတွေဖြစ်နေမယ်ဆိုဆက်ရှင်းဖယ်ရှားပါအဲ့ဒါတွေကမထားအပ်ဘူးနောက်တိုင်ကက်နာကြီးနော်ဘလူနာကြီးပဲဖြစ်ဖြစ်ပါတိုင်ကက်နာကြီးစပွဲတင်နာကြီးရက်တန့်နေတယ်အရက်တိုင်းမထားရဘူးအဲ့ဒါနမိတ်ဆိုးကိုဖိတ်ခေါ်နေတယ်လို့ပဲဒါတွေကအဆက်ချင်းအစ်စ်လဲပါတကယ်လည်းရင်အစ်စ်လဲချင်းနော်အဲပြုပြင်ချင်းဒါမျိုးတွေလုတ်ပါနောက်တစ်ခုကတော့အဲ့လိုပုံတွေဆိုတဲ့နေရာမှာပုံအပြက်တွေပေါ့ပိုစတာနိုင်ငံကပ်ပိုစတာတွေပြက်ကလေးအဟောင်းနေရာလဲသူကပုံပါကြတယ်များသောအားဖြင့်အဲ့လိုမျိုးတွေကအဟောင်းတွန်းနေရာမေးလျော့ပြီးတော့အိမ်မှာရှိတ်ထားမိမယ်နော်ဆိုလို့ရှိရင်ဒါပုံပြက်တွေမထားအပ်ဘူးခင်ဗျအဲ့ဆက်ချင်းဖယ်ရှားပါအစ်စ်လဲပါနောက်တစ်ခုအိမ်မှာဖျားပန်းပေါ့ညှိုးနှွမ်းနေတယ်ညှိုးနှွမ်းမခံရဘူးညှိုးပြီဆိုတော့ဆက်ရှင်အဲ့ဒါကိုအစ်စ်
lain nai no akang so me pan pyet bo a lo pon pyet pan pyet so a la ko kho da a la ri ya namai so wo saung si de phit sin ni be bo a lo di de po bi le da set set bi lo ho twi kho nai swae chi ma ba a dik ga ro ko ye sai ma ko ye a myin ma ko ye a cha a yong ma anaitha tabo san ne no namai so wo phit si de တရားဝတ္ထုတွေအတန်တွေဥမာပြင်သချင်းတွေပါဆိုလို့ရှိရင်လည်းတအားနဲ့ဆူညာပွက်စီတဲ့နော်အဲ့လိုအပြင်းစားတွေပေါ့အဲ့လိုမျိုးအတန်တွေတော့စကလုံးမှာကြမ်းတမ်းတဲ့စကလုံးပါတဲ့သချင်းတန်စင်တွေဒါတွေကနမိတ်ဆိုးကိုဖိတ်ခေါ်နေသလိုဖြစ်တတ်ပါတယ်အိမ်မှာလည်းအပူတော့ကတွေများစီတတ်ပါတယ်အိမ်ပူအိမ်ဆူတို့မျိုးဖြစ်တတ်တယ်ဒါလို့ဆိုသိပြီနောက်ဆုံးတစ်ချက်အနေနဲ့ကတော့အိမ်မှာနေရထိုင်ရတာမလန်းဆန်းသလိုဖြစ်လာတယ်ရှူရှာခြင်းပေါ့လက်လာပါလဲပိတ်ဆို့ကြက်တဲခြင်းဖြစ်လာတဲ့အခါမှာဘာလုပ်ရလဲဆိုတော့အမြန်ဆုံးကောင်းမွန်ရှင်လန်းလက်ပွင့်เนาะဇေမနီကတော့အိမ်မှာရှိတဲ့ဘုရားရုပ်ဘွားတော်စင်းတို့တော်ပုံတော်တွေကိုဆက်ရှင်းကြောင်တော်ဖွင့်လိုက်ပါအမတန်ဆွမ်းတာကျွန်တော်ကိုယ်လေးပဲဒါကြီးကเนาะကြောင်တော်ဖွင့်တယ်ဆိုတာကတန့်စင်နဲ့ဒီရေဝင်းနဲ့ဒီရုပ်ဘွားတော်လေးဆိုလဲရေတပ်ပယ်လိုက်တာပေါ့เนาะအဲရေတပ်ပယ်ဖို့ခက်နေတယ်ဆိုလဲဒီတ िश ူးဆက်ကူအတန်လေးနဲ့ရေဆုပ်ပြီးတော့မှရုပ်ဘွားတော်မျက်နှာတော်တွေကိုကိုလုံးပြည့်အဲ့လိုတန့်စင်လိုက်ပါဆက်ရှင်းအဲ့ဒါထူးခြားတဲ့လာလာပါပွင့်လန်းခြင်းလူရောစိတ်ကောလန်းဆန်းတကြွလာခြင်းအိမ်မှာလဲဒါတာယာကောင်းမွန်ခြင်းတွေကိုဆက်ရှင်းဖြစ်လာတာတွေ့ရတဲ့ဤကောင်းတစ်ခုပါပဲခင်ဗျာနော်အဲ့တော့အားလုံးပဲအကျွန်တော်ရဲ့ဒီအကြံဉာဏ်ပေးတာလေးတွေကိုလက်တွေ့လှုပ်ဆောင်ပြီးတော့အောင်မြင်ကံကောင်းအကျိုးရှိနိုင်ကြပါစေ